အားလုံးမင်္ဂလာပါမမျောလင်းမင်းနဲ့ပေးတဲ့ကောင်းမြတ်တဲ့ဘုရားရှင်ရဲ့ကျေးဇူးတော်ကြောင့်ဒီမှာလာပြီးမိတ္တဟာယပြုရတဲ့အတွက်ပထမလည်းဆုံးဘုရားရဲ့ကျေးဇူးတော်ချီးမွမ်းပါရယ်ဟာလေလုယာပြီးရင်ဒီအသင်းတော်ရဲ့လူကြီးတွေခွင့်ပြုချက်ပေးတဲ့အတွက်တားဖြစ်တဲ့ဆရာဝီလျံကိုဒီကနေ့ဒေသနာအချိန်ပေးတဲ့အတွက်လည်းဘုရားကျေးဇူးတော်ချီးမွမ်းပါရယ်ဟာလေလုယာဒီမှာဒီကနေ့ပါဟိုတက်တက်ခံရလဲဆိုလို့ရှိရင်ဒီမှာအားလုံးညီကိုမောင်မားတွေကြည့်တဲ့ခါကျတော့ဒီမှာလို့အသက်83နှစ်တော့တယောက်မှမတွေ့ဘူးအဲ့ဒါလဲဟာလေလုယာလို့ပဲပြောမယ်အခုခေတ်ကျာတည်တဲ့အတိုင်းမှာနောက်ဆုံးသောကာလဖြစ်တဲ့အတွက်ခေတ်ရဲ့ရေစီးချောင်းပေါ်ကိုမကြည့်ပဲနဲ့ဖျားပေးတဲ့ရေစီးချောင်းပေါ်မှာကျမတို့လိုက်လျှောက်ဖို့အရေးကြီးဆုံးဖြစ်တယ်လို့ကျမတက်တဲ့ခံကြပါရယ်ဖျားပေးထားတဲ့ရေစီးချောင်းကဘာလဲဆိုလို့ရှိရင်ဖျားပေးမှာယက်တီမှုရှိဖို့သာဝရသစ္စာဆုံးခန်းတိုင်အောင်အထိပန်းနှုံးတိုင်ကိုရောက်တဲ့အထိသစ္စာတည်ကြည်စွာနဲ့ယက်တီသွားဖို့အရေးကြီးဆုံးဖြစ်တယ်လို့ဒီကနေ့တက်တဲ့ခံကြပါရယ်ကျမကိုမသိကျင်လဲကျမအတွက်ဘာမှအရေးမကြီးဘူးအရေးကြီးဆုံးကကျမတို့ကိုအင်ပဒန်ချစ်မြတ်လို့အသက်ပေးခဲ့တဲ့ဖခင်ရှင်ကိုသိဖို့အဲ့ဒါအရေးကြီးဆုံးဖြစ်တယ်လို့ကျမဒီကနေပြတော့မှတသက်ခံကြပါရယ်ချစ်တော်မိတ်ဆွေများဒီအသက်83နှစ်ဟိုလေမြန်စီးပြီးတော့မှဗမာပြည်ကနေမလေးရှားမလေးရှားကနေပြတော့မှအခုဒီမှာအီလီနိုအီလီနိုကနေညီအမတွေကဟိုးဝါရှင်တန်မာရှိနေတဲ့ဆီယက်တယ်ညီကိုမောင်မတွေစီကိုတခါပြန်သွားပြန်လာဆိုတော့ဒီအသက်အရွယ်မှာဒီလိုခရီးသွားနိုင်တယ်ဒီလိုအပင်မခံနိုင်တယ်ဆိုတော့ကျမအသက်အရွယ်နဲ့ကြည့်မယ်ဆိုလို့ရှိရင်တော့လုံးဝမဖြစ်နိုင်ဘူးနေစင်းနဲ့အမြဒူးထောက်ပြီးဖျားရှင်စီမှာတောင်းတဲ့ခွန်အားနံပါတ်၁ကျမ်းမာခြင်းခွန်အားတောင်းတယ်။နံပါတ်၂ဉာဏ်ပညာခွန်အားတောင်းတယ်။နံပါတ်၃ဝိညာဉ်ခွန်အားတောင်းတယ်။ကျမတို့အသက်တာအဲ့ဒါသုံးခုဟာအရေးကြီးဆုံးပဲ။စာဝတ်နေရေးစာဝတ်နေရေးဒီအချက်တွေအကုန်လုံးဘုရားလက်ထက်ရှိတဲ့အတွက်ဘုရားပေးတဲ့အရာပေါ်မှာကျမတို့အသက်ရှင်နေတယ်ဆိုတာကိုမမေ့ဖို့ကျမအနေငယ်တက်တဲ့ခံကြမှာရယ်ကျမတို့စာဝတ်နေရေးစပွဲမှာရောက်လာတဲ့ထမင်းဟင်းဘယ်လိုဟင်းမျိုးပဲမဆိုဖခင်ရဲ့ကျေးဇူးတော်နံပါတ်၁ချီးမွမ်းဖို့အရေးကြီးဆုံးဖြစ်ပါတယ်နံပါတ်၂ကိုယ့်ရဲ့ဝတ်စားစင်ရင်မှုဖခင်ကိုယ်တင့်တယ်ဘာဝတ်တပ်ဖို့အဲ့ဒါနံပါတ်၁ယုံကြည်သူခရိယန်ရဲ့အသက်တာမမေ့ဖို့ကျမတက်တိတ်ခံကြပါရယ်ဖယားရှင်ကနေပြီးတော့မှကျမတို့အားလုံးကနေ့ဒီဖယားเจ้าနာမှာဝတ်ပြုတဲ့ပုဂ္ဂိုလ်တိုင်းဟာဖယားစိတ်နှလုံးကိုစစ်ကြောတဲ့ဖယားဆိုတာအားလုံးသိပြီးသားပါအဲ့ဒါကြောင့်မလို့စိတ်နှလုံးကိုပဲစစ်စောစစ်ကြောစီရင်တဲ့ဖယားဖြစ်တာပဲငါဘယ်လိုဝိဝိငါဟာဘာပဲတောက်တောက်ငါဟာဘယ်လိုပဲနေနေယုံကြည်သူခရိယံအသက်တာမဟုတ်ဘူးဆိုတာကိုကျမဒီကနေ့ဒီမှာတက်တိတ်ခံကြပါရယ်အမေရိကန်နိုင်ငံကိုရောက်လာတဲ့ကို့အစွန်းစနဲ့ရောက်ခါတာမဟုတ်ဘူးကြီးမြတ်တဲ့ဖခင်ရဲ့ကျေးဇူးတော်ကြောင့်ကမ္ဘာပေါ်မှာအကြီးဆုံးသောနိုင်ငံကိုပို့ဆောင်ပေးခဲ့တဲ့ဖခင်ကျေးဇူးတော်တက်တက်ပဲဖြစ်တယ်လို့ကျမဒီကနေ့တက်တိတ်ခံကြပါရယ်အဲ့ဒါကြောင့်မို့ကျမတို့အနေနဲ့ဝါကျွားစရာဘာမှမရှိဘူးမြေကြီးကနေဖြစ်လာတဲ့အရာဟာမြေကြီးပဲပြန်ဖြစ်သွားမယ်။ရှင်ပြန်ပဲဖြစ်နေပဲစီ၊တရောင်းစားပဲဖြစ်နေပဲစီ။မြေကြီးတဲ့ကနေဖြစ်လာတဲ့လူဟာမြေကြီးတဲ့ပဲရောက်သွားမယ်။သို့တော့ဖခင်ရဲ့ကျေးဇူးတော်တက်တဲ့ကြောင့်ကျမတို့ရဲ့ဝိညာဉ်ဟာမသေးဘို့အဲ့ဒါအရေးကြီးဆုံးဖြစ်တယ်။အဲ့ဒါကြောင့်မလို့ကျမတို့ယုံကြည်သူခရိယံမှန်သမျှဝိညာဉ်အမြဲပဲရှင်သာနေဖို့အရေးကြီးဆုံးဖြစ်တယ်လို့ကျမဒီကနေတက်သိခံကြပါရယ်ကျမတို့ရဲ့တန်ရှင်တော်ဝိညာဉ်တော်ဒီထဲမှာရှိနေတဲ့
ဘယ်နေရာမှာပဲရောက်ရောက်အမြဲပဲရှင်လန်းတယ်ဟာလေလုယာအမြဲပဲရှင်လန်းတယ်ငေးငိုင်ပြီးတော့မှမျက်နှာတွေအိုးပြီးတော့မှနော်အာမချိနဲ့တဲ့ပုံစံမျိုးတွေမဟုတ်ဖဲနဲ့အမြဲပဲရှင်ရှင်လန်းလန်းဖြစ်ဖို့အရေးကြီးတယ်ပျော်ရွှင်ဖို့မဟုတ်ဘူးရှင်လန်းဖို့ joy and happiness အဲ့ဒီမှာအဓိပ္ပာယ်နှစ်မျိုးဖြစ်တယ် happiness အဲ့ဒီပျော်ရွှင်မှုဆိုတာဆိုလောကီနဲ့ဆိုင်နေ joy ရှင်လန်းခြင်းဖျားပေးတဲ့နှုတ်ကပတ်တရားပေါ်မှာယက်တီသွားတဲ့လူတိုင်းလူတိုင်းဟာအမြဲပဲစိတ်ထဲမှာရှင်လန်းနေတယ်အဲ့ဒါဒီကနေ့ဓမ္မကိုတက်တိတ်ခံကျင်လဲဆိုရင်အဓိကကျမတို့ကြီးမြတ်တဲ့ဖျားကောင်းမြတ်တဲ့ဖရာကျေးဇူးတော်ကြီးမားတဲ့ဖရာချစ်ချင်းမြတ်တန်နဲ့ပြည့်စုံတဲ့ဖရာဉာဏ်ပညာနဲ့ပြည့်စုံတဲ့ဖရာအမြဲပဲကျမတို့ထာဝရကြည်ရှုစောင့်ရှောက်နေတဲ့ဖရာကိုကျမတို့မိနစ်တိုင်းစက္ကန့်တိုင်းနာရီတိုင်းနှလုံးသွင်းနေမယ်ဆိုလို့ရှိရင်အားလုံးဟာပြည့်စုံပြီးသားဖြစ်တယ်လို့ကျမသက်သေခံကြပါရယ်ဒီကနေ့ဒီဖရာကြောင့်နဲ့မှာမျောလင်းထားတာဖရာကြောင့်ကြီးပြည့်နေမယ်လို့မျောလင်းထားတယ်။အဲ့ဒီမျောလင်းချက်ကကောင်းတဲ့မျောလင်းချက်ဖြစ်ပါတယ်။ဟာလေလုယာ။တနေ့ကြာအချိန်ဖရာကြောင့်နဲ့မှာလူတွေပြည့်နေပါလိမ့်မယ်။ဒီကနေ့ဒီမှာရောက်လာတဲ့ပုဂ္ဂိုလ်တိုင်းဟာဒီဖရာကြောင့်နဲ့မှာလူတွေရောက်လာဖို့အတွက်အားလုံးတယောက်စီတယောက်စီတယောက်စီတာဝန်ရှိတယ်လို့ကျွန်မဒီမှာသက်သေခံကြပါရယ်။အသက်ကြီးတဲ့အဖွားကို83နှစ်မှာကဘာကိုလှည့်ပြီးတော့တောင်မှအေးဝန်ကိလီလှုပ်ချင်နေတယ်။ဘာဖြစ်လို့လဲ။ဖះပေးထားတဲ့ခွန်အားကြောင့်သွားနိုင်လာနိုင်တယ်။ဖះပေးထားတဲ့အသက်ရှူဖို့လေပေးတဲ့အတွက်ကောင်းမွန်စွာအသက်ရှူနိုင်တယ်။ဖះပေးထားတဲ့စားဖို့နေရေးအတွက်ကြောင့်တင့်တယ်တယ်နဲ့နေနိုင်ပါတယ်။တင့်တယ်မှုဆိုတော့စာချမ်းသာမှုမဟုတ်ပါဘူး။အင်းကြီးလေးငါတယ်လေရှိရင်လဲတင့်တယ်ပါတယ်ထမင်းဆိုင်နဲ့ရေတစ်ခွက်တောက်ဖို့အခွင့်ရရရင်လဲဒါလဲတင့်တယ်ပါတယ်အဲ့တော့ကျမတို့ရဲ့အသက်တာဟာစားဖို့တစ်ခုတည်းမိဖို့ချောင်းနဲ့မှနေပြီးချက်ဖို့ပြုတ်ဖို့တစ်ခုတည်းတင်အချိန်မဖြုံးဖို့အဝတ်စားတွေနောက်ကိုလိုက်ဖို့အချိန်မဖြုံးဖို့ကားတွေအပြိုင်အဆိုင်စီးဖို့ကျမတို့ရဲ့ယုံကြည်သူခရိယန်ရဲ့တာဝန်တွေမဟုတ်ပါဘူးအရေးကြီးဆုံးကဖျားပေးထားတဲ့ဖုတ်ချက်ဖုတ်ချက်နဲ့သွားနေရင်လည်းနော်ကျမတို့အတွက်ကရောက်ရဲတင့်တိမ်ဖို့အရေးကြီးဆုံးဖြစ်တယ်။အေးအကြီးအကျယ်ရှိဖို့မလိုဘူး။ယာယီတဲပဲဖြစ်တယ်။ဒါတွေအကုန်လုံးထားခဲ့ရမယ်။အရေးကြီးဆုံးကကျမတို့စီတယောက်နဲ့တယောက်တကယ်ယုံကြည်သူခရိယန်ရဲ့အသက်တာနှိုးစော်တိုက်တွန်းပြီးမှနော်အမြဲပဲတန်ရှင်သောဝိညာဉ်တော်နဲ့ပျော်ရွှင်မှုစိတ်ချမှုရဖို့အတွက်ကအဲ့ဒါအရေးဆုံးဖြစ်တဲ့အတွက်ဒီကနေ့ကြားမယ်ဒေသနာဒီဆရာဟောမယ်တရားဒေသနာတန်ရှင်တော်ဝိညာဉ်တော်သူ့ထဲမှာရှိတဲ့နှိုးစော်ချက်ကိုကျမတို့နှလုံးသွင်းပြီးတော့မှကြားသိရမယ်အရာတွေအားလုံးဟာမိမိရဲ့ဝိညာဉ်ရေးရနဲ့ပတ်သက်တဲ့အစာဖြစ်တဲ့အတွက်စိတ်ပါဝင်စားစွာနဲ့နားထောင်ပေးဖို့ကျမတရားနေပြီးတော့မှနှိုးစော်ကြပါရဲ့ချစ်တော်မိတ်ဆွေများဖះရှင်အခွင့်ရေးပေးမယ်ဆိုရင်မရှိခင်ကမရောက်လာဘူးလို့လည်းမပြောနိုင်ဘူးအရေးကြီးဆုံးကဒီမရှိခင်မှာကြာနေတဲ့မိတ်ဆွေတွေကဆုတောင်းပေးဖို့ဆရာဝီလျံဒီကိုရောက်ရှိလာနိုင်ဖို့ तू ကအေးဝန်ကိလိဘယ်နေရာမှာပဲသွားရတော့အေးဝန်ကိလိလောက်ရရင် तू အသက်တာ तू ပြည့်စုံပြီကျမတို့အနေနဲ့ဒီမှာနေမှာဟိုမှာနေမှာဘယ်မှာနေမှာဆိုရဲရည်ရွယ်ချက်အဓိကမထားပါဘူးဖះပို့တဲ့နေရာကိုကျမတို့သွားပါမယ်အဲ့ဒါကြောင့်မို့ဒီမှာဂျန်နီရိုက်ခဲ့တဲ့မစ်ချီဂန်ချစ်တဲ့မိတ်ဆွေတွေဆုတောင်းပေးကြပါကျမတို့လည်းဆုတောင်းမယ်ဖះရှင်လမ်းဖွင့်ပေးတယ်တကားဖွင့်ပေးတယ်ဆိုရင်မရောက်လာဘူးလို့ပြောလို့မရအောင်အဲ့ဒါကြောင့်မို့အဓိကညီကုန်းချုပ်ကျမတက်တဲ့ခံကျင်နာကဒါမာဂရက်တောင်းညုံကိုမသိရအရေးမကြီးဘူးအရေးကြီးတာကတမန်တရားသိဖို့အဲ့ဒါအရေးကြီးဆုံးဖြစ်တယ်
Di tempat dia tiba tu le pasta terbarai atau untuk kurang mahupu. Jemaru titi yang jitu kriya ya tahu mudiaga tempat jangsau ia cara negara kita tempat jangsau. Kian yang sekarang dia mukia kau bahagia lesra. Elah nak kamu jadi sopir. Kian alam kau ni bebas. Chaga yo zemba, akhi tuma teja.